lava, along of you wanted to do get ready with me video little bit mare. A dear video ma people needs in and limited make a routine will be better than bare video gajaro to buy 2018 current makeup no current makeup routine video liba. Lots of people link tabu skin care on link tire no. I had a good pupa needs in need and below langley she let you are 10 minutes for pupa needs in a hang to cook Tala shop maybe medium maybe a chucky side to push you won't I get happy and make a routine ma. Pierre natural look left me, Piro Pupanele like happy or natural look left it, Pierre Hajar Blumle. A chain Yamazu, Jale Camiro, Nene Poba left it make a meal sibare. Piro Ditema Pibaga chick check. Make a tutorial on the mute about the cooling to push him with our mayor, Alan the Wajamel tomorrow, if you lose such a version. Robert Mouse on Pupa make a device, some langue ma, primary by Matonga, ma, Pupa good law cream lated Tony Vare, error the ballet solution, lossy tanga, the perfecting cream suraba, the cream liga that travel side labor, not use our Pupaga, Bonnie Bugs, Bonnie Bugs, favorite addition, Emma Palara. A young dog on it to a puny pan and looked hard of your amnani, a young Murian to a lady, make a team langue alma can limo moisturizer in nego, never dissolution at all young on it, Panamulis or a young Tonogama, if you got a little nearly lame, Arabia Kama Pipa Prima Tomabona. To a little primer already, 53-year perfecting primers rally don't be barred. To Gajaro, Blubiamle, daily to a young silicone based mahopu. Piro, Pubarati, Riga Pubaja, Tizonga, Yancy Piana, Tizon Draye, Birkajara, Triple J, Dogu, to a Tototi, the Taline, cover at Lupinine, Gaja Yancy, Pubarati, Tizon over Tomabon, or Diguli Impome, Yagaja Napuye, Anna Payana Kanye, Mitinayo, Diga Tavile Mame. Or deep private Tono Yangana Palace Roshan to a Eli Lepide, Piro, or Blubiam. A tire opinion is the Limbiam, not the piano to the primarily a tanner to Taraja, or make up one of Talembos and the Pisiva. Okay, one letter don't be near foundation liga or the Cezanne or a brand Yava. The brand Jaro, the Manabia was young, or a child, you are Malone people, no? The Hagajaro Cezanne, the Japan brand ma. Or the Osaka Cezanne UV liquid foundation, waterproof foundation paper, or the foundation paper don't is young or number 30 bono. Or the waterproof or waterproof left UV lep are the college solution, Tala shop and Santa Palo Barrow solution, or SPF divided that can jam low, but to a liquid foundation, my people die on a cottage, or people lap on an agent in Europe, Yana, the Your foundation of your I'm a layman at time that I'll show rainbows in that I was foundation. The college foundation in two lotion, we are the giants in my view, make a quite I by a pit at a jam roba. I see I hear sponge labor, no? Or a cool as a people foundation or a capaba lame die, one Arabian of your party, yellow, alkali, or nene plain, nene lino, look about consular nene, the Bella got the Naka foundation, you told mamma, if you party Bella the Naka foundation or Yanjai did, consular neighbor out or 2 V or the Blubiamle. A chai can a bono. Okay, a good solution. People the foundation a ye lena pita solution of about 1 pound of bomb. But a yan jaded the Bella yet the Thanakha powder pack little ne, the solution pen up young neighbor, people loud down child solution. Or the Bella yet Thanakha powder Becca, the people don't a genre or peach bar. Madame solution, the foundation step they are adapted by a daily. People don't get a foundation step, people no. Or be a come up people make it land and take on look about the make a the rose water little can be man. Rose water piano village, my found it in Yakomo Sam. Yakomo road, a man solution, the Hajala needed Hajala menu, a mere the Lopinia, Dinia. People are a mere lodi, a guna by Tombina, the Bella yet. Insta brownly don't be near one of you about only a young gaj and number blood of the decision. People don't a yard of Mukaba.
ညခုံးမှုဆွဲပြီးဆိုလို့ရှင်တော့အဲ့လိုမျိုး daily အတွက်ကတော့တက်နိုင်သလောက်ကိုယ့်ရဲ့ natural brown ရအောင်တိုင်း brown ကိုကိုယ့် natural brown shade အတိုင်းလေးပဲတေချာလိုက်ဖြည့်ပြီးဆွဲပေးအောင်ပဲပုံနေပါလေသွင်းနေပေါ်တစ်ခါကျအချိန်မရှိဘူးညခုံးမှုနေ့စဉ်နေ့တိုင်းကျတော့ညခုံးမှုကို15မိနစ်20လောက်အချိန်ပေးဖြူပါတော့မဆွဲနိုင်ဘူးပေါ့နော်10မိနစ် makeup လည်းဖြစ်တဲ့အတွက်ကြောင့်ဖြူပါတော့ကိုယ့်ရဲ့ငကိုရှိတဲ့အရာလေးအတိုင်းကိုဖြည်းဖြည်းချင်းစီလိုက်ဖြည့်တယ်အဲ့တန်းလေးပဲဆွဲပါတယ်ဘာလို့ Bella ဒီ Insta brown လေးတုံးလဲဆိုတော့တော်ကြကြခံတယ်အဓိက the tint လေးလည်းဖြစ်တယ်ပြီးတော့တော်ကြကြလည်းခံတဲ့အတွက်ကြောင့်ပြပဆိုတာပါဒီမူခါကျတော့ပြပမြက်သပင်အယောင်နဲ့ကလည်းတော့ကွက်တီနီးပါဖြစ်နေတဲ့အတွက်ကြောင့်အရန်ဆင်ပြေပါတယ်ဒီမှာဆိုလို့ရှိရင်တော့ပြပမြက်ခုံးမွေးဆွဲပြီးသွားရပါတော့နောက်တစ်ဆင့်ကတော့ပြပတဲ့နည်းနည်းမျက်နှာကို bronzer ထည့်တဲ့အဆင့်မှာပြပcontrolling လောက်တာတော့မဟုတ်ဘူးပြပနေ့တိုင်းတော့အဲ့လိုမျိုး control မလုပ်ဘူးဒါပေမဲ့တစ်ခါပြပမျက်နှာတစ်ခါလေးကြားလို့ရှိရင်အဓိကပြပနှာခေါင်းပေါ့နော်ပြပနှာခေါင်းကနည်းနည်းပွားတဲ့ခါကျနည်းနည်း bronzer လေးထည့်ပြီးတော့ control လုပ်လို့လုပ်ပါမယ်အဲ့ဒါဆိုလို့ရှိရင်တော့ပြပကဒီ absolute new york ရဲ့ဒီ strobing နဲ့ shading cream strobing နဲ့ shading palette လေးကိုသုံးပါတယ်အဲ့ထက်ကဒီအနုဆုံး bronzer အရောင်လေးကိုယူပြီးတော့ပြပနှာခေါင်းပေးနှစ်ခုလိမ့်ဖြစ်တယ်ပေါ့နော်အဓိကနှာခေါင်း control လုပ်တဲ့အခါမျိုးမှာအရင်ညူမသွားအောင်သတိထားရမယ်အဲ့ခါကျတော့ဖြစ်နိုင်လို့ရှင်အရောင်အနုဆုံး bronzer မျိုးလေးဒါမှမဟုတ်လို့ရှင်လည်းအဲ့လိုအညူဖြောဖြောလေးတွေကိုပဲသုံးပြီးတော့ control လုပ်ပေးဖို့လိုပါတယ်အဲ့တော့ဒီပါလေးနှစ်ဖက်ကိုလည်းနည်းနည်းခန့်ဟိုနည်းနည်းလေးဖြောဖြောလေးလုပ်ပေးပါမယ်အဲ့တော့ပြပါဒီအပေါ်အရောင်ရဲ့နှစ်ရောင်ရောပြီးသုံးပါပေါ့နော်ဆိုလို့ရှိရင်တော့ပြ makeup look ကတဝက်နီးပါးပြီးနေပြီပြီးရခါမှာပြပကဒီမျက်လုံးနဲ့ပါးနီကိုပုံမှန်အဖြစ်တရောင်နဲ့ဆိုလို့ရှိရပါတော့အဲ့တော့အခုလက်တော်အရန်သဘောကျနေရတော့ဒီ Diso ဂျပန်ကနေဝယ်ထားတဲ့ဒီပါးနီလေးပါဒီဥစ္စာ Diso ကကျတော့ပြပတို့ဒီမှာဆိုလို့ရှိရင်1800တန်ဆိုင်လို့1600တန်ဆိုရင်ဆိုင်တို့မှာ Diso product တွေရောင်းနေပါတော့ပြပကဒီဥစ္စာကို1600နဲ့ဝယ်လာတာဒီဥစ္စာ Diso ကဟာပါတစ်စိတ်လည်းမရှိဘူးသူတို့ Diso ကအဲ့ဒါပြပဒီဥစ္စာလေးကိုblending brush လေးနဲ့ယူပြီးတော့မျက်ခွန်ပေါ်မှာခပ်ပါပါလေးထည့်ပါမယ်daily အတွက်ဆိုလို့ရှိရင်တော့မျက်လုံးအများကြီးပြင်လေးမရှိဘူးပေါ့နော်အဲ့တော့ eyeliner တွေဘာတွေလည်းမစိုးဘူးအဓိကဒါပေမဲ့မျက်လုံးပေါ်မှာအရောင်လေး shadow လေးပါပြီးတော့နည်းနည်း attractive ဖြစ်အောင်လို့ဒါဖြစ်ပါအဲ့လိုမျိုးကိုအကြိုက်ဆုံးပါနီရောင်ဒါမှမဟုတ်လို့ရှိရင်လည်းအကြိုက်ဆုံး highlight အရောင်လေးတွေကိုဖြစ်ပါမျက်ခုံမှာတင်လေးရှိတယ်လုံးပြီးလို့ရှိရင်တစ်ခါလေးဖြစ်ပါပါနီကိုပါဒီရောင်လေးနဲ့ပဲသုံးပါမယ်အဲ့တော့ဖြစ်ပါနည်းနည်းလူငယ် style လေးဖြစ်ပြီးနည်းနည်း fresh ဖြစ်တဲ့ makeup look လေးလိုချင်တော့ပါနီကိုတစ်စောင်းကြီးမဟုတ်ဘဲနဲ့မြင်တဲ့တက်လေးပဲလိမ့်ဖြစ်တယ်ပေါ့နော်အဲ့တော့ဒီ brush လေးနဲ့ယူပြီးတော့ဒီလိုမျိုးပါလေးကိုပြုံးထားပြီးတော့ဒီလိုတန်းတန်းလေးလိမ့်ပြပါမယ်ခုလောဆယ်ပါနီရဲ့ဒီမြက် eyeshadow ရဲ့ချဲပြီးသွားပြီဆိုလို့ရှင်တော့ဖြစ်ပါ highlight သုံးမယ်ပေါ့နော် highlight ကိုတော့အခုကမသုံးမဖြစ်နေစနေတာ highlight သုံးတယ်ပေါ့အဲ့တော့အခုဖြစ်ပါသဘောကျနေတာကဒီ Becca ရဲ့ rose gold လေးပါအဲ့တော့ဖြစ်ပါ Becca ရဲ့ rose gold လေးကို highlight အနေနဲ့သုံးပေးပါမယ်ဖြစ်ပါရဲ့ဒီ cheating လုပ်တဲ့ tips လေးပါဖြစ်ပါတော့ highlight လုပ်လို့ရှင်ဒီလိုမျိုးအကုန်လုံးလုပ်တယ်ပြီးလို့ရှိရင်အပေါ်ပါတစ်ခါတည်းဆွဲယူပြီးတော့သုံးပလိုက်ပါတယ်မျက်ခွန်ပေါ်ပေါ့နော်အဲ့တော့ brown ဘုံရောမျက်ခွန်တစ်ခုလုံးရောနည်းနည်း highlight လေးဖြစ်သွားပြီးတော့နည်းနည်း fresh makeup look လေးရပါတယ်တစ်ခါလေးကြားလို့ရှိရင်အကြောင်းမလို့ဖြစ်ပါအောက်ကဘာမှမချေထားရင်တော့မှပဲ highlighter ကိုမျက်လုံးပေါ်ကိုဒီလိုမျိုး blam ဆိုပြီးလိမ့်ပေးလိုက်တယ်ပေါ့နော်ပြီးတော့ဖြစ်ပါနည်းနည်းဒီနှာခေါင်းထိပ်ကလေးကိုလည်း highlight နည်းနည်းထည့်ပြပါမယ်ဒီလိုဒီထိပ်လေးရောโอเคအဲ့တော့ပြပါနောက်ဆုံးလောက်ရမယ်အဆင့်ကဘာလဲဆိုလို့ရှင် mascara ချဲတဲ့အဆင့်ပဲရှိတော့တယ်ပေါ့နော်အဲ့တော့ mascara ချဲမယ်ဒါလေးနဲ့သုံးပြီးတော့ပဲမျက်လုံးကိုကောပါမယ်ပြီးတော့ပြပါအလတ်တလောအရန်သဘောကျနေတဲ့ဒီ Maybelline က Barbie mascara လေးကိုသုံးပေးပါမယ်အဲ့တော့မှာ Barbie mascara ရဲ့ဒီပန်းရောင် site ကလေးကိုပဲပြပါသုံးပါပါနေတိုင်းကျတော့ပြပါတော့ဒီလိုမျိုးmascara ဒီလိုမျိုး eyeliner တွေအများကြီးထူထူဆွဲတာတို့ပြီးလို့ရှိရင်မျက်တောင်တူတက်တာတို့ကကျတော့ daily look နဲ့တိတ်ပြီးမလိုက်ဖက်ဘူးပေါ့နော်
ဖြစ်ပါတော့ natural လည်းဖြစ်တယ်ပြီးတော့အရင်ကြီး effortless make a look လိုချင်တဲ့အခါမျိုးဆိုလို့ရှင်တော့ဒီအစင်စင်တိုင်းလိမ့်နေဖြစ်ပါရဲ့မျက်တောင်ကတော့သူကငကိုရဲရှိပြီးဒါပေမဲ့မျက်တောင်ကစင်းကြနေတဲ့ပြဿနာပဲရှိရပါတော့အဲ့တော့မျက်တောင်လေးကော့လေးဖြစ်အောင်ဒါဖြစ်ပါဒီလိုနီးလေးလုပ်တာပါပေါ်မျက်တောင်ဆိုပြီးသားဆိုရင်အောက်မျက်တောင်လည်းမမေ့ပါနဲ့အဲ့တော့ဖြစ်ပါက fresh ဖြစ်သွားပြီဆိုလို့ရှင်တော့ဖြစ်ပါရဲ့နောက်ဆုံးအဆင့်ဖြစ်တဲ့နှာခမ်းဒီဆိုပါမယ်ဖြစ်ပါကတော့နှာခမ်းဒီကိုလက်တော့အရင်သဘောကျနေတဲ့ဒီ Camella Idol Matte Lipstick လေးသုံးပါမယ်ဖြစ်ပါအရင်ကြိုက်တဲ့အရောင်လေးကတော့နံပါတ်5 anniversary ပါဒီရောင်လေးရမ်းကြိုက်တယ်ဘလို့အရောင်လေးလည်းမသိဘူးအသားညိုတဲ့လူနဲ့လိုက်တသားဖြူတဲ့လူနဲ့လိုက်တယ်အယောင်ထွက်ရမ်းကောင်းတယ်တွေ့တဲ့အတိုင်းပဲနည်းနည်းလေးပဲဆိုးပြီးတော့အပေါ်ဖြန့်လိုက်တယ်ပေါ့နော်ဖြစ်ပါ lipstick တွေပါတွေဆိုလို့ရှိရင်အမြဲတမ်းလိုအဲ့ဒီအတိုင်းပဲလုပ်တယ်ဖြစ်ပါအောက်ဖြစ်ပါရဲ့အောက်နှာခေါင်းအများကြီးဆိုပြီးတော့အပေါ်နှာခေါင်းကိုကူးလိုက်တဲ့ design နဲ့ပဲဖြစ်ပါအမြဲလုပ်လို့ရှိတယ်အဲ့တော့ဒါလေးကိုနည်းနည်း6တော့ဆောင်းလိုက်Ta da အခုဆိုလို့ရှိရင်တော့ဒီအခုလိမ့်ထားတဲ့ဖြစ်ပါရဲ့ makeup look ကဖြစ်ပါပုံမှန်ထလာ daily lane ဖြစ်နေတဲ့ makeup ပါအဲ့တော့ပြီးတဲ့ခါကျတော့နှာခမ်းတွေကိုတော့ကိုကြိုက်တဲ့အရောင်ဆိုလို့ရတယ်ပါးနေကိုလည်းအမှန်တမ်းပြန်ကိုကြိုက်တဲ့အရောင်ဆိုလို့ရတယ် highlight ကိုလည်းကိုကြိုက်တယ်လို့ဆိုလို့ရပါဒါပေမဲ့အခုဖြစ်ပါ lane ချဲ့သွားတဲ့အဆင့်ကတကယ်တမ်းပြောရင်10မိနစ်ပဲကြာပြီးတော့ဘယ်လိုပြောရမလဲ daily dress ဆိုလို့ရှိရင်အရင်အဆင်ပြေတဲ့ပြင် natural ဒီကြောင်းသားကြောင်းလားပြီးလို့ရှိရင်ရုံးတက်တဲ့ညီမလေးတွေမောင်လေးတွေညီမလေးတွေအမတွေအတွက်အရင်အဆင်ပြေမှာပါဖြစ်ပါဆိုလို့ရှိရင်တော့ဒါဒီပုံစံမဲ့အမှန်အကန်ဖြစ်ပါရုံးသွားတာအစမီတင်သွားတာအစဖြစ်ပါဒီပုံစံမဲ့လိမ့်လေးရှိတယ်တခါလေးကျရင် lipstick ပြောင်းပြီးဆိုတယ်တခါလေးကျတော့ရှင်ပါးနေပြောင်းပြီးဆိုတယ်ဒါပေမဲ့ဒီ technique လေးနဲ့သွားလို့ရှင်တော့ပုံမှန်အဖြစ်နုပြိုတွက်လက်ပေါ်ပါနေတဲ့ makeup look လေးကိုနေ့စဉ်နေ့တိုင်းလိမ့်လို့ရမှာရှင်အဲ့တော့ဒါကတော့ဖြစ်ပါ2018အတွက်ဖြစ်ပါရဲ့ everyday makeup routine လေးပေါ့နော်အဲ့တော့ဒီ video လေးကိုကြိုက်တယ်ဆိုလို့ရှင်အားလုံး like and share လုပ်ပေးလို့ရပါတယ်အဲ့တော့ပြီးတဲ့ခါကျတော့နောက်အထဲမှာဆိုလို့ရှင်တော့နောက် video တွေမှာလည်းဖြစ်ပါဘယ်လိုမျိုးmakeup tutorial လေးလုပ်ပေးစီခြင်းလဲဆိုတာဖြစ်ပါကိုတစ်ခါတည်းအခုပြောပြခဲ့လို့ရတယ်ပေါ့နော် okay အဲ့တော့အားလုံးကနောက်မှပြန်တွေ့ပါမယ်တဒါ